ယခုသင်ခန်းစာကတော့တတ္တမရန်သိပ္ပံအခန်းလေးအလှကျစရာနှင့်ဒြံများ၏သဘာဝအပိုင်းခုနှစ်စာမျက်နှာ52ဖြစ်ပါတယ်မင်္ဂလာပါသားတို့သမီးတို့ရေပြီးခဲ့တဲ့တစ်ပတ်မှာအလှကျစရာရဲ့အုပ်စုတွေအလိုက်ဒရက်စ်အမျိုးအစားခွဲခြားပုံ၃မျိုးအကြောင်းကိုဆရာမတို့လေ့လာခဲ့တာဖြစ်ပါတယ်သားတို့သမီးတို့လည်းမှတ်မိမယ်ထင်ပါတယ်နော်အုပ်စုတက်မှာရှိတဲ့ dressing တွေကိုတော့ဗာ dressing လို့ခေါ်ပါလဲပြောပါအောင်အဲကာလီတက်ထု dressing များလို့ခေါ်ပါတယ်အုပ်စုနှစ်မှာပါဝင်တဲ့ dressing တွေကိုတော့အဲကာလီမြေတက်ထု dressing များလို့ခေါ်ပါတယ်ထပ်ပြီးတော့အုပ်စုသုံးမှာစနစ်အထိရှိတဲ့ dressing တွေကိုတော့ဘာလို့ခေါ်ပါလဲပြောပါအောင်ဂျားဆက်တက်ထု dressing များလို့ခေါ်ပါတယ်နော်ဒါဟာအရင်ဘက်မှာလေးလာခဲ့တဲ့အမျိုးအစား၃မျိုးဖြစ်ပါတယ်။ဒီတစ်ပတ်မှာလည်းကြန့်ရှိနေတဲ့ dressing အမျိုးအစားခွဲခြားပုံတွေအကြောင်းကိုဆက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ကြန့်နေတဲ့ dressing အမျိုးအစားများကိုဆက်ပြီးလေ့လာကြမယ်။သားတို့သမီးတို့ရဲ့ပုံနှိပ်စာအုပ်စာမျက်နှာ52မှာရှိပါတယ်။အရင်ဘက်မှာအုပ်စု12အထိအမျိုးအစားခွဲပြီးသွားပြီဆိုတော့ဒီတစ်ပတ်မှာအုပ်စု23ကစပါမယ်။အုပ်စု73 74 15 16မှာအမဲရောင်မြင်းရဲ့လဝဲနဲ့လက်ရာဘက်မှာရှိတဲ့ dressing များဟာတက်တုဆက် dressing များမထက်လိုက်များဖြစ်ပါတယ်။ပြန်ပြောပါမယ်။အုပ်စု73 74 15 16မှာအမဲရောင်မြင်းရဲ့လဝဲနဲ့လက်ရာဘက်မှာရှိတဲ့ dressing များဟာတက်တုဆက် dressing များဖြစ်ပါတယ်။သားတို့သမီးတို့ရေဘာ dressing များဖြစ်လဲ။တတုဆက် dressing များဖြစ်ပါတယ်အလှကျစရာနဲ့တွေ့ကြည့်ရအောင်ပါအုပ်စု73 74 15 16မှာ dressing အများကြီးရှိပါတယ်အဲ့ဒီအထဲမှာအမဲရောင်မြင်းလေးကိုသားတို့သမီးတို့တွေ့မယ်ထင်ပါတယ်အမဲရောင်မြင်းရဲ့လက်ဝဲနဲ့လက်ရာဘက်မှာရှိတဲ့ dressing တွေဟာတတုဆက် dressing တွေဖြစ်ပါတယ်ပို့ပြီးတော့မြင်တာဘူးတတုဆက် dressing တွေကိုဆရာမကအစင်းရောင်လေးတွေချိန်ပေးထားပါတယ်ဒါဆိုရင်ပြန်ရှင်းပါမယ်။အုပ်စု73 74 15 16မှာအမဲရောင်မြင်းရဲ့လက်ဝဲနဲ့လက်ရာဘက်မှာရှိတဲ့အစိမ်းရောင်ချဲထားတဲ့ dressing တွေဟာတတုဆက် dressing တွေဖြစ်ပါတယ်။ဒါဆိုရင်တတုဆက် dressing တွေမှာဘာတွေပါဝင်လဲ။ Borum, B, Silicon, SI, Germanium, GE, Arsenic, AS, Antimony, SP, Tellurium TE, Polonium PO စတဲ့ dressing တွေပါဝင်ပါတယ်နော်အလှကျစရာရဲ့အုပ်စု73 74 15 16မှာအမဲရောင်မြင်းရဲ့လက်ဝဲနဲ့လက်ရာဘက်မှာရှိတဲ့ dressing တွေကိုတတုဆက် dressing တွေလို့ခေါ်ပါတယ်ဒါဆိုရင်တတုဆက် dressing တွေမှာဘာတွေပါဝင်မလဲဆရာမက dressing သင်္ကေတနဲ့အတန်အမှတ်စင်နဲ့ပါပေါင်းပြီးတော့ပြောပါမယ်တတုဆက် dressing တွေမှာ boron b5 silicon si14 germanium ge32 arsenic as33 antimony sb52 tellurium te53 polonium po84 တို့ဖြစ်ပါတယ်ဒါဆိုရင်အုပ်စု73 74 15 16မှာကျန်နေတဲ့ dressing တွေဟာဘာ dressing တွေဖြစ်နိုင်လဲအမဲရောင်မြင်းရဲ့လက်ဝဲဘက်မှာကျန်ရှိနေတဲ့ dressing များဟာတတု dressing metal elements များဖြစ်ပါတယ်ပြန်ပြောပါမယ်အုပ်စု73 74 15 16မှာအမဲရောင်မြင်းဤလက်ဝဲဘက်မှာကျန်နေတဲ့ dressing များဟာတတု dressing များဖြစ်ပါတယ်သားတို့သမီးတို့ရေဘာ dressing ဖြစ်ပါလဲတတု dressing ဖြစ်ပါတယ်ဘယ် dressing တွေကိုပြောလဲဆိုတာပို့ပြီးတော့ရှင်းလင်းသွားဖို့အလှည့်ကျစရာနဲ့တွဲပြီးတော့ကြည့်လိုက်ရအောင်ဒီမှာအမဲရောင်မြင်းရဲ့လက်ဝဲဘက်မှာရှိတဲ့ကြံ dressing တွေဟာတတု dressing တွေဖြစ်ပါတယ်ဆရာမကအနီအောင်လိုင်းလေးတွေချက်ပေးထားပါတယ်ဒါဆိုရင်အမဲရောင်မြင်းရဲ့လက်ဝဲဘက်မှာကျန်ရှိနေတဲ့တတု dressing တွေဟာဘာတွေဖြစ်မလဲ
Aluminium Al 13, Gallium Ga 31, Indium In 49, Tin Sn 50, Thallium Tl 81, Lead Pb 84 နဲ့ Bismuth Bi 83တို့ဖြစ်ပါတယ်။ကဲဒီမှာတော့အုပ်စု14 15 16မှာကျန်နေတဲ့ dressing များဟာဘာ dressing တွေဖြစ်မလဲ။အုပ်စု14 15 16မှာအမဲရောင်မြင်းဤလက်ရာဘက်မှာကျန်ရှိနေတဲ့ dressing များဟာတတ်တူမဟုတ်သော dressing များနံမထဲ elements ဖြစ်ပါတယ်။ဆရာမပြန်ပြောပါမယ်။အုပ်စု14 15 16မှာအမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်ရှိနေတဲ့ dressing များဟာတတ်တူမဟုတ်သော dressing များဖြစ်ပါတယ်။သားတို့သမီးတို့ရေဘာ dressing များလဲ။တတ်တူမဟုတ်သော dressing များဖြစ်ပါတယ်နော်။အလဲကျစရာနဲ့တွဲပြီးတော့ပြန်ရှင်းပြပါမယ်။အမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်ရှိနေတဲ့ dressing တွေအားလုံးဟာတတ်တူမဟုတ်သော dressing တွေဖြစ်ပါတယ်။အမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်ရှိနေတဲ့ dressing တွေဟာတတ်တူမဟုတ်သော dressing တွေဖြစ်ပါတယ်။အဲ့ဒီအထဲမှာအုပ်စု14 15 16မှာကျန်ရှိနေတဲ့ dressing တွေကိုတတ်တူမဟုတ်သော dressing တွေလို့ခေါ်ပြီးတော့16နဲ့18မှာတော့တခြားနာမည်ရှိပါတယ်။ဒါဆိုရင်အုပ်စု14 15 16မှာကျန်ရှိနေတဲ့တတ်တူမဟုတ်သော dressing တွေကဘာတွေဖြစ်မလဲဆိုရင်ကာဗွန်စီစစ်Nitrogen N7, Oxygen OH, Phosphorus P50, Sulfur S16, Selenium SE34 တို့ဖြစ်ပါတယ်။အလဲကျစရာမှာအမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်ရှိနေတဲ့ dressing တွေအားလုံးဟာတတ်တူမဟုတ်သော dressing များဖြစ်ပါတယ်။အဲ့ဒီအထဲမှာအုပ်စုစက်ခွန်တနည်းအားဖြင့်အုပ်စုခုနှစ်မှာရှိတဲ့ dressing တွေဟာ halogen များဖြစ်ပါတယ်။ဆရာမပြန်ပြောပါမယ်။အမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်နေတဲ့ dressing တွေအားလုံးဟာတတ်တူမဟုတ်သော dressing များဖြစ်ပါတယ်။အဲ့ဒီအထဲမှာအုပ်စုစက်ခွန်တနည်းအားဖြင့်အုပ်စုခုနှစ်မှာရှိတဲ့ dressing တွေကတော့ halogen များဖြစ်ပါတယ်။halogen ဆိုတာဂရိဘာသာစကားဖြစ်ပြီးတော့စားဖြစ်ပေါ်စေတယ်လို့အဓိပ္ပာယ်ရပါတယ်။အဲ့ဒီ dressing တွေဟာတတ်တူ dressing များနဲ့ဓာတ်ပြုတဲ့အခါမှာစားဖြစ်ပေါ်ပါတယ်။ဥပမာ sodium chloride chlorine ဟာ halogen ဖြစ်ပါတယ်။ sodium ကတော့တတ်တူ dressing ဖြစ်ပါတယ်။ဒါကြောင့် chlorine ဟာ sodium နဲ့ပေါင်းစပ်လိုက်တဲ့အခါမှာ sodium chloride စားကိုရပါတယ်။ဒီမှာလည်းအလဲကျစရာနဲ့တွဲပြီးတော့ဆရာမကပြန်ရှင်းပေးပါမယ်။အမဲရောင်မြင်းရဲ့လက်ရာဘက်မှာကျန်ရှိနေတဲ့ dressing တွေအားလုံးဟာတတ်တူမဟုတ်သော dressing တွေဖြစ်ပါတယ်။အဲ့ဒီအထဲမှာအုပ်စုစက်ခွန်တနည်းအားဖြင့်အုပ်စုခုနှစ်မှာရှိတဲ့ dressing တွေဟာ halogen တွေဖြစ်ပါတယ်။ဒါတို့သမီးတို့ရေဘာတွေဖြစ်ပါသလဲ။ halogen များဖြစ်ပါတယ်။ဒါဆိုရင် halogen မှာဘာ dressing တွေပါဝင်လဲကြည့်လိုက်ရအောင် fluorine F9 chlorine Cl70 bromine Br35 iodine I53 astatine AD85 တို့ဖြစ်ပါတယ်ထပ်ပြီးတော့အုပ်စု16တနည်းအားဖြင့်အုပ်စုသုံးညမှာရှိတဲ့ dressing တွေကိုတော့အစွမ်းမဲ့ဓာတ်ငွေ dressing များ inner gas or noble gas elements လို့ခေါ်ပါတယ်။ပြန်ပြီးတော့ပြောရအောင်အုပ်စု16တနည်းအားဖြင့်အုပ်စုသုံးညမှာရှိတဲ့ dressing တွေကိုဘာ dressing တွေလို့ခေါ်ပါသလဲ။အစွမ်းမဲ့ဓာတ်ငွေ dressing တွေလို့ခေါ်ပါတယ်။ဘာကြောင့်လဲဆိုရင်အုပ်စုသုံးညမှာရှိတဲ့ dressing တွေဟာတခြားဘယ် dressing နဲ့မှဓာတ်ပြုတ်နိုင်ခြင်းမရှိတဲ့အတွက်အစွမ်းမဲ့ဓာတ်ငွေ dressing တွေလို့ခေါ်တာဖြစ်ပါတယ်။
ဒီမှာလဲဆရာမကအနှစ်ကျဆရာလေးနဲ့တွဲပြီးတော့ပြန်ရှင်းပြပါမယ်။အမဲအောင်မြင်းရဲ့လက်ရဘက်မှာကျန်ရှိနေတဲ့ dressing တွေအားလုံးဟာဘာ dressing တွေဖြစ်ပါသလဲ။တတ်တူမဟုတ်သော dressing တွေဖြစ်ပါတယ်။အဲ့ဒီအထဲမှာမှအုပ်စု16တနည်းအားဖြင့်အုပ်စု3ညမှာရှိတဲ့ dressing တွေဟာအစွမ်းမဲ့ damage dressing တွေဖြစ်ပါတယ်။ဒါဆိုရင်အစွမ်းမဲ့ဓာတ်ငွေ dressing မှာဘာတွေပါဝင်လဲကြည့်လိုက်ရအောင်။ Helium Hg2 Neon Ne10 Argon Ar18 Krypton Kr36 Xenon Xe54 Radon Rn86 တို့ဖြစ်ပါတယ်။ကဲအလှည့်ကြဆရာကိုသုံးပြီးတော့လေ့လာခဲ့တဲ့သင်ခန်းစာတွေကိုဆရာမနဲ့အတူပြန်ပြီးတော့အနှစ်ချုပ်ကြည့်ရအောင်။အုပ်စု73 14 15 16မှာအမဲဟောင်မြင်းရဲ့လဝင်းနဲ့လက်ရာဘက်မှာရှိတဲ့အစိမ်းအောင်ခြေထားတဲ့ dressing များဟာတတ်တူဆက် dressing များဖြစ်ပါတယ်။ပြန်ပြောပါအောင်ဗာ dressing များလဲတတ်တူဆက် dressing များဖြစ်ပါတယ်။ဒါဆိုရင်အဲ့ဒီ73 14 15 16မှာကျန်နေတဲ့ dressing တွေဟာဘာတွေဖြစ်မလဲ?အမဲအောင်မြင်းရဲ့လက်ဝဲဘက်မှာကျန်နေတဲ့ dressing များဟာသတ္တု dressing များဖြစ်ပါတယ်။အမဲအောင်မြင်းရဲ့လက်ရဘက်မှာကျန်နေတဲ့ dressing များကတော့သတ္တုမဟုတ်သော dressing များဖြစ်ပါတယ်။ဒါတို့သမီးတို့ရမယ်ထင်တယ်နော်။နောက်ထပ်မျိုးစားတစ်ခုကတော့အုပ်စုဆက်ခွန်တနည်းအားဖြင့်အုပ်စုခုနှစ်မှာပါဝင်တဲ့ dressing များဟာ halogen များဖြစ်ပါတယ်။ပြန်ပြောပါအောင်ဗာ dressing လဲ halogen များဖြစ်ပါတယ်။ halogen ဆိုတာ greek ဘာသာစကားဖြစ်ပြီးတော့စားဖြစ်ပေါ်တယ်လို့အဓိပ္ပာယ်ရပါတယ်။အဲ့ဒီ halogen တွေဟာတတ်တူ dressing တွေနဲ့ပေါင်းစပ်တဲ့အခါစားဖြစ်ပေါ်ပါတယ်။ဒါဆိုနောက်ဆုံးကျန်နေတဲ့အမျိုးအစားကတော့အုပ်စု16တနည်းအားဖြင့်အုပ်စု၃ညမှာပါဝင်တဲ့ dressing များဟာအစွမ်းမဲ့ဓာတ်ငွေ dressing များဖြစ်ပါတယ်။ပြန်ပြောပါအောင်ဗာ dressing လဲအစွမ်းမဲ့ဓာတ်ငွေ dressing များဖြစ်ပါတယ်။အဲ့ဒီ dressing တွေဟာတခြားဘယ် dressing တွေမှာဓာတ်မပြူတဲ့အတွက်အစွမ်းမဲ့ဓာတ်ငွေ dressing များလို့ခေါ်တာဖြစ်ပါတယ်။ကဲဒါဆိုရင်တော့သားတို့သမီးတို့ပို့ပြီးတော့အမှတ်မိသွားမယ်ထင်ပါတယ်။သင်ငယ်စာကိုလည်းလေ့လာပြီးသွားတာဖြစ်တဲ့အတွက်ထုံးစံအတိုင်းပဲသားတို့သမီးတို့ဘလောက်မှတ်မိလဲဘလောက်နားလည်သွားလဲဆိုတာကိုဆရာမကမိကွန်းလေးတွေနဲ့ပြန်စစ်ပါမယ်။နံပါတ်1အုပ်စုခုနှစ်ရှိ dressing များသည်အယ်ကာလီတတ်ထု dressing များအယ်ကာလီမြေတတ်ထု dressing များဟီလိုဂျင်များအစွမ်းမဲ့ဓာတ်ငွေ dressing များဖြစ်သည်။နံပါတ်2အုပ်စု၃ညမှ dressing များသည်အယ်ကာလီတတ်ထု dressing များအယ်ကာလီမြေတတ်ထု dressing များဟီလိုဂျင်များအစွမ်းမဲ့ဓာတ်ငွေ dressing များဖြစ်သည်။ကဲဒါလွဲပါတယ်နော်သားတို့သမီးတို့ရအောင်မယ်ထင်ပါတယ်။ဒီမှာတော့မေးခွန်းတူလေးတွေလာပါပြီ။နံပါတ်4ဟီလီယံသည်မြေသည့် dressing ဖြစ်သည်နည်း။နံပါတ်5ဖလိုရင်းသည်မြည်သည့် dressing ဖြစ်သည်နည်းဒါကိုသားတို့သမီးတို့ကအလှည့်ကျဆရာမှာသွားရှာပြီးတော့ဖြေလို့ရပါတယ်နံပါတ်6အောက်ပါ dressing သင်္ကေတာများ၏အမည်အုပ်စုအပိုင်းနှင့် dressing အမျိုးအစားများကိုဇယားဖြင့်ဖော်ပြပါဒါကတော့အမည်အုပ်စုအပိုင်းနှင့် dressing အမျိုးအစားတွေကိုဇယားဆွဲပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်ပေးထားတဲ့ dressing တွေက CL AR HE P စာရတွေဖြစ်ပါတယ်။ဟဲ့သားတို့သမီးတို့စူးစမ်းပြီးတော့ဖြည့်ကြည့်ပေးပါ။သားတို့သမီးတို့ဖြည့်ပြီးသွားပြီဆိုရင်ဆီယမ်းမားနဲ့အဖြည့်ပြန်တိုက်ကြမယ်။နံပါတ်1အုပ်စုခုနှစ်ရှိ dressing များဟာ halogen များဖြစ်ပါတယ်။နံပါတ်2အုပ်စု၃ညမှ dressing များဟာအစွမ်းမဲ့ဓာတ်ငွေ dressing များဖြစ်ပါတယ်။နံပါတ်4ဟီလီယံကိုအလှည့်ကျဆရာမှာရှာကြည့်လိုက်တဲ့အခါအုပ်စု၃ညမှာတွေ့ရတဲ့အတွက်ဟီလီယံဟာအစွမ်းမဲ့ဓာတ်ငွေ dressing ဖြစ်ပါတယ်နံပါတ်5
Flooring go, alaja ma shadi lai de ka. Also kunne ma dwe ya de atwa. Flooring ha he lo jin phit par de. Number 6. Transcending data CL ha chlorine phit par de. Tu go alaja sia ma shadi lai de ka. Also kunne apai 3 ma dwe ya par de. Also kunne phit de atwa chlorine ha halogen dressing myo sa phit par de. Dressing thing data AR ha argon phit par de. Also 3 nya apai 3 ma dwe ya par de. Also 3 nya phit de atwa aswan mae dangwe dressing phit par de. Dressing thing data HE ha helium phit par de. Also 3 nya apai 1 ma dwe ya par de. Also 3 nya bae phit de atwa aswan mae dangwe dressing phit par de. Dressing thing data P ha phosphorus ဖြစ်ပါတယ်အုပ်စု5အပိုင်း3မှာတွေ့ရပါတယ်အုပ်စု5ဖြစ်တဲ့အတွက်အလင်းကြဆရာမှာရှာလိုက်တဲ့အခါသူကသတ္တုမဟုတ်သော dressing ဖြစ်ပါတယ်ဒီသင်ငယ်စာဟာဒါတို့သမီးတို့နဲ့မရင်းနှီးသေးတဲ့သင်ငယ်စာတစ်ကလေးဖြစ်ပါတယ်ဒါပေမဲ့လည်းသင်ငယ်စာကိုဂရုတစိုက်လေ့လာပေးခဲ့တဲ့အတွက်ဒါတို့သမီးတို့ကိုဆရာမကကျေးဇူးတင်ပါတယ်အခန်းလေးရဲ့နောက်ထပ်ကျန်းရှိနေတဲ့သင်ငန်းစာမှာသားတို့သမီးတို့နဲ့ပြန်လည်ဆုံတွေ့ပါမယ်